Housing and Real Estate 2016 Expo ပြောင်းလဲလို့လာမယ့်မတ်လ19ရက်နေ့ကနေ23ရက်နေ့အထိရန်ကုန်မြို့တက်မတော်ခမ်းမှာကြီးကျယ်ခမ်းသားစွာကျင်းပသွားမှာပါ။ကျွန်တော်တို့အနေနဲ့ဒီနေ့ဒီနေ့ပြည်သူ့ရေးပြည်သာရေးဘာသာရေးအခြေခံပြီးတော့လုပ်ဆောင်သွားရတယ်။အသေးအချောင်းရတဲ့အသေးရောအောင်ရေးတွေတိုးရတယ်ဆိုရင်စိတ်ကနေပါမှာအဆောက်အအုံပြောင်းလဲလို့ပြောင်းလဲလို့တွေ့ရမယ်။ တောင်တာမြို့နယ်အသင်းရန်ကုန်ဟာ2014ခုနှစ်မှာဖွဲ့စည်းခဲ့ပြီးတောင်တာမြို့နယ်အတွင်းကတာရေးနာရေးကိစ္စတွေနဲ့မြို့နယ်အတွင်းရေလိုအပ်တဲ့နေရာတွေကိုရေလှူတန်းမှုတွေပြုလုပ်ခဲ့သလိုအသင်းဝင်မိသားစုကတက္ကသိုလ်ဝန်ထမ်းကိုဂုံသူနဲ့အောင်မြင်ခဲ့တဲ့ကလေးတွေကိုပညာသင်စရိတ်ဖောက်ပံ့ပေးခဲ့ပါတယ်။တောင်တာမြို့နယ်အသင်းရန်ကုန်ရဲ့ရည်ရွယ်ချက်ကတော့ရန်ကုန်ရောက်တောင်တာမြ